အလုံးမင်္ဂလာပါယခုဆိုရင်ဖြင့်ခொနည်းသာသမီမိတ်ဆွေများတို့ရဲ့ကံကြမ္မာအဆူကောင်းများကိုတပတ်စာအဖြစ်ဟောကြားပြေးတော်မှာပါ။အော်ဟလာ70ရင်းဤမှ22ရင်းဤသည့်တပတ်စာအဖြစ်ဟောကြားပြေးမှာပါ။ပရမဟုစွာတနင်းဂဏီသာသမီမိတ်ဆွေများယခုချိန်မှာသင်ဟာအလုံးကိုကံကောင်းနေတဲ့အချိန်ဖြစ်ပါတယ်။ဝင်ငွေတိုးမယ်ဝင်ွေကောင်းမယ် အချိန်ကာလရောက်နေပါပြီစီးပွားရေးအလုပ်ကိုင်းယာဓုိကိစ္စအပြောင်းွှေ့ကိစ္စတွေလဲအာလုံးကောင်းတယ်တောက်ကြစနေတနင်္လာနေ့သားများကူညီမယ်အရေးကြီးကိစ္စများဂျုံပါကအပြားရောင်အနဲ့ရောင်အဖြူရောင်များဝောစင်နိုင်ပါတယ်ဂျာမာရေးများမှာတော့1ဘိုင်းနှင့်၄တော့ခယူစိုက်ပြီပါအချိုးပေးတော့ခဏမှာ6 0 1 ကနအကျူပြပါတယ်အခြေရင်အင်အောင်ရဲ့ကိစ္စတွေမှာငယ်သူတွေအတွက်နဲ့ပတ်သက်ပြီးတော့တော့စဉ်းစားရပါလိမ့်မယ်ကညမာရဲ့အထောက်ပံ့ကောင်းမြန်ရရှိဖို့ကတော့အိမ်ဖျားမှာကြောက်ကြောတပွဲလှူထမ်းခြင်းဖြင့်ကညမာရဲ့အထောက်ပံ့ကောင်းမြန်ရရှိသွားပါခင်ဗျဇလ비တင်းလာသာသမီမိဆွေမြားယခုချိန်မှာသင်ဘာပဲလုပ်လို့ဣချန်တင်းနေဆိုတာလုပ်မယ်ဆိုရင်လှုပ်သလောက်အကျိုးရှိမဲ့အောင်မြင် ဒီလိုမှမဟုတ်ဘဲနဲ့ဆန္ဒဆုံးမဲ့ဖြစ်ချင်စော်ကြီးမဲ့ဆိုရင်အာလုံလွဲချော်မှုတွေနဲ့ယင်ဆိုင်ရပါလိမ့်မယ်ခမေဘုဒ္ဓဇာတာပိစနေနေသားများကုညီမယ်အရေးကြီးကိစ္စများဂျုံပါကအစိမ့်အောင်အဝါရောင်အနယ်ရောင်များဝဆယ်နိုင်ပါတယ်အကျိုးပေးတဲ့ကဏ္ဍမှာ၄ကဏ္ဍ၅ခုကဏ္ဍဖြစ်ပါတယ်ဂျမ်းမာကြီးများမှာတွေးသားနဲ့ပတ်သက်သောဂျမ်းမာကြီးကူးဆိုင်ပြီးပါအခြေရင်အိမ်တော်ကြီးကိစ္စတွေနဲ့ပတ်သက်လို့တော့ ဘာမှစိုးရိမ်စရာမရှိပါဘူး။ကัญญမရဲ့အထောက်ပံ့ကောင်းများရရှိဖို့ကတော့အိမ်ဖះမှာနွားနို့3ခွက်လှူဒန်းခြင်းဖြင့်ကัญญမရဲ့အထောက်ပံ့ကောင်းများရရှိသွားမှာဖြစ်ပါတယ်ခင်ဗျ။ဇလ비အင်းနာတာဇမီမိတ်ဆွေများယခုချိန်ဟာတင်အလုတ်ကိစ္စလှုပ်တော့မယ်ဆိုရင်ရေရတဲ့ရင်ပြက်ပြတ်တတ်တာဆုံးဖြတ်ပြီးလှုပ်မယ်ဆိုရင်လှုပ်တော့လို့အကျိုးရှိမှာဖြစ်ပါတယ်။ဒီလူမှမဟုတ်ဘဲနဲ့ကြောက်တလို့လူ ရှင်들 ሁሉ ต้องสุขต้องสุขตบอฤณีเนี่ยเล่มมาสวยเยออมเพียงหมู่เนมาဖြစ်ပါတယ်အင်္ကာဗုဒ္ဓစနေနေသားများအจุပြီမြဲအရေးကြီးကြီးဆာများจุมมาကนิญูยาวอวัยยาวอเนยยาววุเสနေมาတယ်အจุပြီတဲ့ခဏမှာ3กณัน5กณัน9กณันလို့ဖြစ်ပါတယ်เจมัยမြามมาตวาនិតปัตเตโตเจมัย usebi wa chee inaoi keisa ma bi zaga ri chao seito nyi ya ba lai me kanjamai e athopan gao mya yashi bu ga do ain phaya ma pao mou nga chat lu tan yin phyin kanjamai e athopan gao mya yashi twa ma phit ba de khamya selebi bounthu dadami me sui mya di chein ma longan the sa da longan tu che da ri chong ma lai me alon le gao ma de แยแยหลบပါအက yeah, yeah, ြီ nada, we းကလ uh ေးများလည်းကုညိမယ်။ဂျာသာပရိတော့ကြတနင်းငွေလေးသားများကုညိမယ်။အရေးကြီးကိစ္စဂျုံပါကအဝါရောင်အပြာရောင်အနီရောင်ဝတ်စင်နေပါလေ။အကျိုးပေးတဲ့ကဏ္ဍမှာ5 6 7ကဏ္ဍလို့ဖြစ်ပါလေ။ဂျမ်းမာကြီးများမှာစီးနှစ်ပတ်သက်သောဂျမ်းမာကြီးတို့ကယူဆိုင်ပြီပါ။အခြေအင်အောင်ရေးကိစ္စမှာတယောက်နဲ့တယောက်တဦးနဲ့တဦးစကားပြောတာလေးတွေအဆင်မပြေမှုတော့ဂျုံပါလိမ့်မယ်။ကံကြမ္မာရဲ့အထောက်ပံ့ကောင်းများရရှိဖို့ကတော့အိမ်ဖះမှာ ông นูข้าวส่วยตบวยหลู่ท้านญิงเป้กัญจมายะอัถောက်ปั่นก้าวเมียยาศิ้วตวามาผิดบาระคะเซเลบี้จาถาประเดดดมีเมษุยเมียดีฉิงมาตื่นบ่าเว้ลุ้ลอิญมะลูบ้อหมาไล่ฉิมาระดีฉิงจิมอผิดฉินโซจี้แมซวยิงอารงล้วเฉาะมูรี่เนยินสารย่ะบ่าไล่เมงวยจี้เมียแล အထူးကူဆိုင်ပါအပြောင်းအွှေ့ကိစ္စတွေနဲ့ပတ်သက်လို့လည်းမကောင်းသေးပါဘူးညင်ញည်လေးနေတာအကောင်းဆုံးပဲလို့မှားချင်ပါတယ်တောက်ကြစနေအင်္ကာနေသားများကူညီမယ်အရေးကြီးကိစ္စများဂျုံပါကအ내យ៉ាងအနည်းយ៉ាងညူយ៉ាងများဝဆယ်နေပါတယ်ဂျမ်းမာကြီးများမှာသွေးလေနဲ့ပတ်သက်သောဂျမ်းမာကြီးလေးတို့ကူယူဆိုင်စေချင်တယ်အချိုးပေးတဲ့ကဏန်းများမှာခွန်တက်၃ကဏန်းနေဖြစ်ပါတယ် ฉี่ในวัยเก ई สารีมาเลบีปวงจินีอัตน์เนี่ยปัฏฐะပြီးတော့တော့အနှဲငယ်တော့အသိဉာဏ်ရပါလိမ့်မယ်ကัญจမာရဲ့အထောက်ပံ့ငောင်းမြန်ရရှိဘူကတော့အိမ်ဖျားမှာစမူသာ၃ခုလှူဒန်းခြင်းဖြင့်ကัญจမာရဲ့အထောက်ပံ့ငောင်းမြန်ရရှိသွားမှာဖြစ်ပါတယ်ခင်ဗျဆက်လဲပြီးတောက်ကြသားတမီးမေဆွေမြားဒီချိန်မှာတင်ဟာဘာပဲလှုပ်လှုပ်အဆင်ပြေမဲ့အချိန်အောင်မြင်မဲ့အချိန်ကာလရောက်နေပါ ಬಿ ငွေကြီးတွေလဲ အလုံးကံကောင်းမဲ့အချိန်ဖြစ်ပါတယ်အလုတ်ကိစ္စ၊ရာဓုကိစ္စ၊ငွေကြီးကိစ္စ၊အပြောင်းရွှေ့ကိစ္စတွေနဲ့ပတ်သက်လို့လည်းအလုံးကောင်းတယ်ညာနေဝရီယာစိုက်ထုတ်ပြီးလှုပ်ပါကလှုပ်သလောက်အကျိုးဖြစ်ထွန်းပါလိမ့်မယ်ခင်ဗျတနင်္လာနေ့တနင်္လာဗௌဒူနေသားများကုညီမယ်အရေးကြီးကိစ္စများဂျုံပါကအနေយ៉ាងအဖြူយ៉ាងအစိမ်းအောင်များဝောစင်နေပါတယ်အကျိုးပေးတဲ့ကဏ္ဍမှာ1 2 4ခဏများအကျိုးပေးပါတယ်ဈာမကြီးများမှာ asa a nei patta yoe do gyeu sai bi ba achi a inaw yi kaisama alon kan kaung ni ba de gan nyama ye athop pan gaw nyam ya shi bu wa do ain phaya ma mong lak kaok chauk khu lu dan jin phyin gan nyama ye athop pan gaw mya ya shi twa ma ba khamya sel bi sanei thadami mayswe mya di chheima mayswe gaung twei jin mayswe tit di paw mya jin choung ma lai me ဓာရိမ်မကားသေးပါဘူးမေဟောင်းဆွေဟောင်းတွေဘက်ကလည်းပဲအဆက်အသွယ်ကောင်းနေပြန်ရတာမျိုးလဲကြုံပဲခကြီးကောင်းတွေလည်းထွက်ရပါလိမ့်မယ်ဒီချိန်မှာစီးပွားတက်မဲ့အချိန်လို့ပြောချင်းပါတယ်ဒါကြောင့်မလို့ရေရေတဲ့နေလောက်ပါခမင်းတ نين လာအင်္ကာဂျာတာပရိနေသများကူးကြည့်မဲ့အကြီးကြီးကိစ္စများကြုံလာပါကအဖြူရောင်နိညူရောင်အဝါရောင်များဝှက်စင်နိုင်ပါတယ်အချိုးပေးတဲ့ခဏမှဖြစ်နှစ်3 နာဂနံဖြစ်ပါတယ်ចាម៉ៃមាម៉ា nucleon នេះប៉ន្តែយីចាម៉ៃទៅកយុសိုက်ពីបាទអជាយអ៊ីនហើយកိសារីមកអលលងកាន់កောင်းនេះទៅអជាញဖြစ်ပါတယ်កញ្ជាម៉ាយអធောက်ប៉ងមាមយាရှိបុកក៏អេងភះមកស៊ីធមិនដបွယ်កាត់លុជិនវិញកញ្ជាម៉ាយអធောက်ប៉ងកောင်းមាមយាရှိទွားមកဖြစ်ပါတယ်ခម្ញា โอเคยะคูส่วนพี่ Facebook Media กู찌ชุณีจะกงดอคนเนี่ยตามมีเมษุยปองมะด้วยมีที่ณีดาမျိုးมะสุปิ้วลุงโลยะเด่กัมบีราเยเรยาลิตะคูกูจนเอาอีนเนี่ยเล็ดสอนลิไปไล่ขึ้นมาได้ครับเนี่ยชู่ๆตัวเมษุยเนี่ยอลุลงขึ้นเนี่ยอลุไม่อาไปผิดนี่แหละอ่าอินเทอร์วิวผิดแล้วไม่ป่าวอลุเกษัตตวัชอกเดติลွယ်ติลွယ်เนี่ยเลวเฉาะณีดาริผิดไปอะไรหลุนเหมีย ဖြစ်နေလို့အလောက်ကြိုင်မရလို့စိတ်ညစ်နေမှာဆိုရင်မိဆွေများဘာမှမပူပါနဲ့အာလူလေးတလုံးအရင်ဝင်လိုက်ပါထိုအာလူမှာသာသနာအလံလေးငားလဲဆက်ရပါမယ်သာသနာအလံလေးငားလဲဆက်ပြီးတော့ จุ য়ে บกาเมียรဲมาแทบค่ะเหมียจุยบกาเมียรဲมาแทบပြီးတော့မိမိတို့ရဲ့အိမ်ဖျားမှာလှူဒန်းထားမဲ့ဆိုရင်မိတ်ဆွေများမကြင်အလုံကောင်းအမြန်ဆုံးရရှိသွားမှာပါလို့ပြောခြင်းပါလေခင်ဗျကဲခੁနရဲ့တာသည်မိတ်ဆွေများကัญญဝရယာ၃ချဲအာကောင်းကြီးစိတ်ဣချမ်းသာခြင်းကိုဣချမ်းမာခြင်းနေများ ပြေ송ကြပါစေလူကျွန်ုပ်အနေနဲ့လိုက်လိုက်လဲလဲဆူတောင်းပေးလိုက်ပါတယ်ခင်ဗျ